ဒီနေ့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 
ဒီခေါင်းစဉ်တစ်ခုကိုအစညာကိုတင်ရတယ်တဲ့ဌာနမှာပဲဖြစ်ဖြစ်လုံမယ်ဆိုတင်လို့သူကချပေးတယ်ချပေးတဲ့အချိန်ကြာမှလုံးရတာပေါ့နော်အဲ့ဒီအချိန်ကြီးတော့မဆောင်မဲနဲ့တခါနေကြရင်ဒီသူတေသနာလုပ်ငန်းကိုငွေပေါ့နော်ငွေမချပေးလဲကိုယ့်ရဲ့စူးစမ်းမှုနဲ့ပဲကြိုတင်လုပ်ကြတာအကုန်လုံးရတော့လीအဲ့တော့ဒီတဲ့လဲနိုင်ငံတော်ကနေပြီးတော့မှ ตุเตตนะโรงงานนี่อ่อมเย็นบ่โหไว้วนปั่นโบจ่าเมซื่อยินเนาะบ่ปั่นโบอูหลุပြောတာဟုတ်ဦးလीအစီအစဉ်นี่ရှိတယ်ปั่นโบနေကြတာပဲလीဒီနေရာမှာနှေးတာเนี่ยညံတာပဲရှိတယ်အဲ့တော့အစင်ချောဖို့เนี่ยตุเตตนะရက်လက်ကောင်းနေပေါ်ထွက်ဖို့ဆိုတာတော့တောင်းဆုံးဘက်ဆုံးကလीစီးချက်ညီညီပေါ့เนาะไว้วนဆောင်ရွက်ကြမယ်ဆိုရင်တော့ဒီချက်လို့ตุเตตนะโรงงานนี่အရန်အောင်ရင် ရန်ကုန်တိုက်သူမှာပြီးခဲ့တဲ့2015ခုနှစ်ကစတင်ကတိုင်းနိုင်ငံတိုက်သူပါဝင်နိုင်ငံတကာတိုက်သူ30ကျော်နဲ့သူတေနာဆိုင်ရာလုပ်ငန်းတွေပူးပေါင်းဆောင်ရွက်နေရတာလည်းဖြစ်ပါတယ်ကိုယ်နိုင်ငံရဲ့ယဉ်ကျေးမှုတွေစီးပွားရေးတွေ human community ထဲ မှာဘလို့အမှတ်တရပစ္စည်းတွေလုပ်ကြတယ်ဘလို့တိုးတက်မှုရှိကြောင်းကိုဒီသုတေသနလုပ်ငန်းတွေဆောင်ရွက်တဲ့နှစ်ဦးသဘောတူလက်မှတ်ရေးထိုးပြီးတော့မှအပြန်အလှန်ပေါ့နော်သုတေသနဆောင်ရွက်တဲ့အခါမှာတချို့ကတချို့ကိုဖိတ်ခေါ်တယ်အဲ့ဒီအဖွဲ့ဆိုလို့ရှိရင်လည်း social science အောက်မှာရှိတဲ့အတွက်ကြောင့်မလို့သိပ္ပံဘာသာရဲ့ဝိဇ္ဇာဘာသာရဲ့မှာရှိနေတဲ့ဌာနတွေက ဆရာဆရာမတွေနဲ့တီချာတို့ကပူးပေါင်းဆောင်ရွက်တဲ့အခါမှာအခုချိန်မှာသူတေသနစာတန်းနေနဲ့ဒါထွက်ပေါ်လာတယ်ပေါ့နော်ရန်ကုန်တိုက်သူသူတေသနလုပ်ငန်းတွေကိုဆောင်ရွက်ရမှာတမိုင်းဌာနကတောက်တာခင်စုံးနယ်ပါဝင်တက္ကသိုလ်များသိပ္ပံသူတေသနဌာနကအဖွဲ့ဝင်တွေတွဲဘက်ပေါင်းပေါက်ခရီးနဲ့တက်တာဗီတာဌာနယောဂဗီတာဌာနတို့ကပါဝင်လှုပ်ဆောင်ခဲ့တာလည်းဖြစ်ပါတယ်ရှင်